ရှင်အိုဂျင်ဟောင်းအဲ့ရင်နဲ့မားအမ်မီတာတွေကြောင့်မလို့မြန်မာနိုင်ငံမှာရှင်ဟောင်းကန်တွင်ကားအစီး100အောက်တာရှိတော့တယ်လို့မြန်မာနိုင်ငံရှင်ဟောင်းကန်တွင်ကားများကလပ်ကပြောပါတယ်။ဥက္ကားကသတင်းပေးပို့ထားပါတယ်ခင်ဗျာ။ဥက္ကားကမြန်မာနိုင်ငံမှာရှင်ဟောင်းကန်တွင်နေနဲ့ကားစီးရေးအများပြားရှိခဲ့ပြီမြင်ရှင်အိုဂျင်ဟောင်းအနှငွေလက်ခံပြီးနောက်ပိုင်းမားအမ်မီတာတွေကြောင့်စီးရဲရောင်းလာတာပါ။ကျွန်တော်တို့ဒီ classic car တွေရာမြန်မာနိုင်ငံမှာအစီး100အောက်တာရှိပါတော့တယ်။အဲ့တော့ဘာလို့နေသွားလဲဆိုတော့ကျွန်တော်ဒါအလုံး น้ำเล่่ <us> window, ่่่่่่ Mother ่ get, ่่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 ่ တပါ့မိမဲ့ရှေးအောင်ကန်တွင်ကားတွေဟာအပိုးပစ္စည်းရှားပါးလာတာကြောင့်ထိမ့်သိရခက်ခဲလာပါပြီ။တော်တော်လေးကိုထိမ့်သိရတာခက်ခဲပါတယ်။ဒီဥစ္စာကအခုခင်မျိုးမှကြတော့ပို့ပြီးတော့စိုးပါလေ။ကျွန်တော်တို့ကဒါတော့ဟိုတချို့ကျွန်တော်တို့ club member တွေကလည်းဒါရှေးအစဉ်အဆက်သူတို့ထိမ့်သိလာခဲ့တာငငယ်လေးကလေးကစီးလာတဲ့ကားတွေထိမ့်သိလာတယ်။တချို့ကလည်းပဲဒီဘက်မှာဝါသနာပါတော့ဒီဘက်ခေတ်ရောက်တဲ့အခါမှာအတင်းဝယ်ပြီးထိမ့်သိထားတဲ့လူတွေလည်းရှိပါသေးတယ်။အဲတော့ထိမ့်သိထားတာတော့ ကနကပြောတော့ဒီဘက်မှာကျွန်တော် spare parts တွေရှားပါးတယ်။ဒီယာမျိုးတွေဖြစ်တယ်။နောက်တစ်ခုကကြတော့အထူးသဖြင့်ကကျွန်တော်တို့ရဲ့အဓိကပြဿနာကဒီဒီကားဟောင်းဒီကားဟောင်းတွေကိုတချို့နားမလဲပဲနဲ့အမီပြီးတော့ဒီဂျိုမီတဲ့ခါကြတော့ကျွန်တော်တို့ဒီ spare parts တွေရှားသွားတယ်၊ကားတွေလည်းမရှိတော့ဘူးပေါ့နော်။အဲ့ lambda မျိုးတွေကြီးကလည်းခက်ခဲတယ်။အဲ့လိုခက်ခက်ခဲခဲကြားတဲ့ကထိမ့်သိမ့်ရပါဘူး။မြန်မာနိုင်ငံရှီဟောင်းကန်တော်ဝင်ကားမြက်ကလပ်အနေနဲ့မြန်မာနိုင်ငံမှာပထမဆုံးသောရှီဟောင်းကန်တော်ဝင်ကားပြပွဲကိုမေလ9ရက်နေ့နဲ့10ရက်နေ့ကရန်ကုန်မြို့ပြည်သူ့ရင်ပြင်မြန်မာကာချယ်စင်တာမှာပြုလုပ်ခဲ့ပါဗါတယ်ကျွန်တော်အာကာပါ